အားလုံးပဲမင်္ဂလာပါဒီနေ့ပြန်မှာတော့ကိုယ့်ရဲ့ဖုန်းအင်တာနက်ပွင့်လိုက်အချိန်မှာကြော်ညာရက်တက်လာတယ်ကိုကဝင်ထားရမှာပဲကြော်ညာတက်လာတယ်တချို့ website တွေကိုကဝင်ထားမိရဲ Google လို့ဘလောင်စာလို့တွားလိုက်အချိန်မှာကိုကကြော်ညာရေဝင်ထားမိတဲ့အတွက်ကြော်ညာရက်တက်လာခဲ့တယ် Okay ဒီကြော်ညာရေကိုကဘယ်လိုရှင်းလို့ရမှာမသိဘူးအင်တာနက်ဖွင့်တိုင်းစိတ်ညစ်ရတယ်ဒါဆိုရင်ဒီကြော်ညာရေကိုဘယ်လိုရှင်းလို့ရမှာနေ့ဒီကိုကျွန်တော်ဒီနေ့ပြန်မှာပြောပြပေးပါမယ်တချို့ဆိုရင်မတင်တော့တဲ့ကြော်ညာရေတော့တက်လာရပေါ့နော်ဒါမိတ်ကလေးတွေလည်းမတင်တော့ဘူးကျွန်တော်တို့ကဒီလိုမျိုးကြော်ညာရေကိုထပ်ပြီးတော့ဝင်အောင်ဝင်လာတဲ့ကြော်ညာရေလည်းပိတ်စွန်ဒီကိုကျွန်တော်ဒီနေ့ဗီဒီယိုမှာပြောပြပေးပါမယ်။ဒါကြောင့်မလို့ဒီဗီဒီယိုလေးကိုအစအဆုံးကြည့်သွားလိုက်ပါ။ Okay ဒါဆိုရင်ကျွန်တော်တို့ရေပထမဆုံးအနေနဲ့ Chrome browser မှာတွားပြီးတော့ဖြည့်ချင်းရမှာဖြစ်တဲ့ကျွန်တော်တို့ရဲ့ဖုန်းထဲမှာရှိတဲ့ဒီက Chrome ဆိုတဲ့ browser เนาะ color zone လေးကိုကျွန်တော်တို့နှိပ်လိုက်မယ်เนาะ Okay ဒီလိုမျိုးနှိပ်လိုက်ဆိုတော့ဒီ Chrome browser ရောက်ပြီဆိုတော့ဒီမျက်နှာပြင်တွေ့ရမယ်။ဒီမျက်နှာပြင်တွေ့ရပြီဆိုကျွန်တော်တို့ပေးနေအောင်တွားရမယ်ဆိုရင်ဒီညာဘက်မှာရှိတဲ့အပေါ်မြင်ချောင်းလုံးချောင်းချက်နှိပ် Okay ဒီနေရာရောက်ပြီဆိုတော့ကျွန်တော်တို့ကဒီအောက်မှာရှိတဲ့ setting ဆိုတဲ့နေရာလေးရှိရနော်။အဒီဟာလေးကိုတစ်ချက်ပြီးတော့ထပ်ပြီးတော့နှိပ်ပေးလိုက်မယ်နော်။ Okay ဒီလိုမျိုးမျက်နှာပြင်ပေါ်လာပြီဆိုတော့ဒီကျွန်တော်တို့ကအပေါ်မှာရှိတဲ့ကျွန်တော်တို့ရဲ့ Gmail account တစ်ကောင်ရှိမယ်။ကျွန်တော်တို့က Gmail account ရဲ့မှာကျွန်တော်တို့ဘာမှလုပ်စရာမလိုဘူး။ကျွန်တော်ကလောရမှာကျွန်တော်တို့ဒီထက်ရောက်ထားတဲ့အပေါ်နည်းနည်းဆွဲတင်လိုက်ပေါ်ဆွဲတင်ပြီဆိုရင်ကျွန်တော်တို့ဒီအောက်မှာရှိတဲ့ size setting ဆိုတဲ့နေရာရှိရနော် SID size setting ကျွန်တော်ထောက်ပြတဲ့နေရာကိုတစ်ချက်နှိပ်လိုက်မယ်။ Okay ဒီလိုမျိုးရပြီဆိုရင်ကျွန်တော်တို့ကဒီမျက်နှာပြင်ရောက်လိုက်ပြီနော်။ဒီမျက်နှာပြင်ရောက်လိုက်ဆိုကျွန်တော်တို့ကကိုယ့်ရဲ့ internet ဖုန်းလိုက်ရှင်မှာကိုယ့် website တွေရနေပြီးတော့ကျွန်တော် website တွေ game website တွေအခြားမမြင်တော့ရဖြစ်တဲ့ AG Play website တွေရနေဝင်လာရပေါ့နော်။ဒီလိုပြဿနာရဖြစ်ရတဲ့အကြောင်းရင်ကျွန်တော်တို့ကဘယ်လိုမျိုးကြောင်းလဲဆိုတော့ပထမပြောထားလို့ပဲဟိုကိုက website တွေကိုနှိပ်ပြရဖြစ်ဖြစ်တခြားနေရာတွေမှာနှိပ်မိလဲလို့ဖြစ်ဖြစ်ကြော်ညာရဲမှာဝင်မိတယ်လို့ဖြစ်သွားတယ်ဖြစ်ကိုက Google မှာဝင်တဲ့အချိန်မှာစာရိုက်ချတဲ့အချိန်မှာ website တစ်ခုကိုညှိထွားပဲဖြစ်နေဆိုရင်ကျွန်တော်တို့ကတချို့ website တွေကထိအောင်နေတဲ့ကိုနောက်ကွယ်ရနေပြီးလောလောနိုင်တယ်ပေါ့နော် Okay ဒါဆိုရင်ကျွန်တော်တို့ကဒီပြဿနာကြီးကိုပထမဆုံးဖြေရှင်းဖို့အနေနဲ့ပထမဆုံးပြုလုပ်ခဲ့တဲ့ data တွေကိုအရင်ဆုံးဖြည့်ဆည်းပေးရမှာဖြစ်တယ်ပေါ့နော်ပထမဆုံးကိုဝင်ခင်းတဲ့ website တွေရဲ့ history website တွေရဲ့နောက်ပိုင်းဒီအရင်ဆုံးရှင်းလင်းရမှာဖြစ်နေတာကြောင့်မကျွန်တော်လေး all site ဆိုနေအောင်ထပ်ပြီးတော့ဝင်နှိပ်အဲဒီလိုမျိုးနှိပ်လိုက်မှဆိုကျွန်တော်တို့ရှင်းဝင်ရောက်ခဲ့တဲ့ဒီ website တွေဒီနေရာမှာတွေ့မြင်ရမှာเนาะဒီမှာဆိုကျွန်တော်ဝင်ခဲ့တဲ့ website တွေကမနေဘူးပေါ့เนาะ okay ဒီ website တွေကိုကျွန်တော်တို့ကတခုချင်းစီအရင်ဆုံးရှင်းထုံးပါလားကျွန်တော်တို့ကနောက်ထပ်ထပ်ဖြစ်လာမယ်ကြော်ညာရေးဘလို့ချင်းနဲ့မတင်တော့တဲ့ဟာတွေကိုဝင်ရမ်းဖို့ကတာစီပီယာဖြစ်မှာပေါ့เนาะ okay ဒါဆိုရင်ကျွန်တော်တို့ရေပထမဆုံးရှင်းလင်းဖို့အတွက်ပထမဆုံးနေရာကိုတစ်ချက်နှိပ်နေပြန်တယ်ကျွန်တော်တို့ကဒီနေရာရောက်လာပြီ။ Okay ဒီနေရာရောက်လာပြီဆိုရင်ကျွန်တော်တို့ကဘန်အားလုံးဆက်နေရမှာဆိုရင်ဒီကဟိုဒီမိုက်ပုံးလေးကိုတစ်ချက်နှိပ်လိုက်မယ်နော်။ကျွန်တော်တို့ကအောက် clear reset ဆိုတာလည်းတခါလေးနှိပ်လို့ရတယ်။ဒါပေမဲ့ကျွန်တော်တို့အမှောက်ပင်းကိုအရင်ဆုံးနှိပ်မှာလား။ကျွန်တော်တို့ပို့ပြီးတော့ဒီချောင်းကိုဒီချောင်းကိုချိန်ရပေါ့နော်။ Okay ဒါကြောင့်အမှိုက်ပုံးနှိပ်နှိပ်ပြန်တယ်ကျွန်တော်တို့ဒီအောက်မှာရှိတဲ့ clear ဆိုတဲ့ထပ်နှိပ်လိုက်။ Okay ဒါဆိုရင်ကျွန်တော်တို့ကဒီကကိုဝင်ခဲ့တဲ့ website ရဲ့အမှိုက်တွေကိုကိုတုံးပြီးပြီးလဲdata ကိုဖြည့်ဆည်းလိုက်ပြီဒါပေမဲ့ထပ်ပြီးတော့ကျွန်တော်တို့ clear reset ဆိုတာထပ်နေမှာလားဒီက website ကကျွန်တော်တို့အပြင်လုံးဝထွက်သွားမယ်ပေါ့နော် okay ဒီအောက်ကမှာရှိတဲ့ကျွန်တော်တို့ဝင်ခဲ့တဲ့ website တွေအကုန်လုံးပဲတခုချင်းစီကျွန်တော်တို့က clear လုပ်ပြရမှာဖြစ်တယ် okay ဒါဆိုရင်ကျွန်တော်တို့က clear အကုန်လုံးကိုလုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကအပြင်ထပ်အပြင်ထွက်ပြန်ရင်ကျွန်တော်တို့ကဘေးနေရာမှာထပ်ပြီးတော့လုပ်ပြရမှာဆိုရင်ကျွန်တော်တို့ကနောက်ထပ်တနေရာရှိလေပေါ့နော်နောက်ထပ်တနေရာမှာလုပ်မှလားကျွန်တော်တို့ကနောက်ထပ်တေချာမှုရှိမှာပေါ့နော်ဒါကြောင့်မကျွန်တော်တို့အပေါ်နည်းနည်းဆွဲတင်အပေါ်ဆွဲတင်ပြီဆိုအောက်မှာရှိလဲ ATS ဆိုနေရတော့ဒီမှာဆိုရင် Brocky Sun ဆိုနေရမှာချက်နှိပ်နှိပ်ပြန်ကျွန်တော်တို့ဒီနေရာမှာဆိုရင်ကျွန်တော်တို့က open လေးဖွင့်ပေးရမှာเนาะဒီနေရာဒီလိုဖွင့်ပေးရမှာဒီလိုမျိုးဖွင့်ပေးပြန်မှာဆိုရင်ကျွန်တော်တို့ကအမြင်မတော်လေးမတင်တော်ပါလေအခြားတော့မတိမမြင်တဲ့ website တွေကိုသူကဒီဟာလေးဖွင့်ပေးလိုက်မှာဆိုဒါ CP ကကြားတယ်လို့သူကပြောထားရပေါ့เนาะဒါကြောင့်မကျွန်တော်တို့ဒီဟာလေးကိုနှိပ်ပေးမှာဆိုရင်ကျွန်တော်တို့ကိုအင်တာနက်ဖွင့်လိုက်တဲ့အချိန်မှာဝင်လာတဲ့ website ကွန်ကွန်ကဝင်လာတဲ့ website တွေကျွန်တော်တို့နှိပ်မိခဲ့တဲ့ website တွေအတူကနေပြီးတော့ဒါလေးဖွင့်လာတဲ့အတွက်တာစီပီရဲ့ပြီးတော့နောက်တစ်ခါကျခုနကကျွန်တော်လောရရဲ့အရှင်ကကျွန်တော်ပထမဆုံး all site ဆိုတဲ့ website တွေရတယ်ကျွန်တော်တို့အရင်မှာဝင်ခဲ့တဲ့ website တွေကိုပြန်လည်းဖြတ်လိုက်တဲ့အချိန်မှာဖြင်းကြောင်းနောက်ထပ်အတစ်လာမဲ့ website တွေကဝင်လာလို့မရှိတော့ဘူး okay ဒါဆိုရင်တော့ကျွန်တော်တို့ရေကျွန်တော်ဖုန်းထဲက website တွေဝင်လာတဲ့ဟာကိုဖြည့်ချင်းပြဖြစ်သွားလိမ့်မယ် okay ဒါဆိုရင်တော့လောက်တက်သွားလောက်ပြီလို့ထင်ပါတယ်ဒီ video လေးကျန်နေတဲ့ဆိုရင် like share လေးပြုလုပ်ပြီးပါနောက်ထပ်နည်းပညာရေးဘူးတိုင်းကြည့်ရဖို့ဒီ channel လေးကို subscribe မနေရရင် subscribe နဲ့ထားလိုက်ပါ